cái alo mình là quá nó rồi đi nè thì Windows này bây giờ đó ba chiều ấy memory lấy được miền Nam như thế có phần bây giờ mà phải bài á cái đó là khu nó rồi thì control panel theo when đi ra nó thì cái này nó system theo mà top đi ra bài system cái bây system theo when nó thì cái này bây giờ when đi ra đấy nhưng mà window này control panel nhưng mà system là chỉ bài thì cái này bây giờ when đi ra đấy nhưng bây giờ thì computer mà manage manage mà nó rồi performance memory ကိုကြည့်ပါမယ်ဒီမှာနော် committed bytes in use နော်to available megabyte kick the fall နော်အဲ့မှာဒီ system summary မှာကြည့်လိုက်လို့ရနော်ဘယ်ဟာဘယ်လိုမျိုးလဲ memory ရဲ့အသုံးပြုနေတယ် memory နဲ့ memory အဲ့လိုနော် available megabyte ဆိုရတောင်းလို့ရှိတယ်နော် committed by in you network physicalities to the either time processor to the yeah no thế cho nó computer properties ကိုနော် properties computer ရဲ့ properties ကိုဝင်လိုက်လို့ရှိရင်လည်းဒါ system ထဲကိုရောက်တယ်နော်ဒီကနေပြီးတော့ဝင်လို့ရတယ်လို့ဒီ start button control panel အဲ့မှာလေ control panel item ထဲက system ဆိုတာရှိတယ်နော်အဲ့နေရာမှာ advanced system settings ဆိုတာရှိတယ်နော် advanced system setting ဒါကတော့ Windows 8 အတွက်ပေါ့နော်ဒါမှ performance ဆိုတာရှိတယ်အဲ့ performance ထဲမှာ settings ဆိုတာရှိတယ်ကဲ setting performance option ဘာလို့ဝင်တော့ရဲ advanced ကိုဝင်တော့ကဲအဲ့နေရာမှာ virtual memory ဆိုတာရှိတယ်1.8တူညာပေါ့နော် 1K ကျော်လေးသုံးထားတယ်ကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့က 2K ပဲသုံးမယ် 2K ထိသုံးမယ်ဆိုပြီးတော့ပြင်မှာပေါ့နော်ဒါဆိုရင် change ထဲကိုထည့်ဝင်မယ်ကဲအဲ့မှာ C အဲ့မှာ drive တွေအကုန်လုံးပေါ်လာ C drive ကsystem management size ပေါ့နော်သူကဒီသူပေးထားတဲ့အတိုင်းအောင်အဲ့မှာနော်ရဒီ drive ကိုတော့ကြည့်အောင်ဒီ drive အဲ့မှာ automatically manage paging file size for all drive automatically manage paging file size for all drive အဲ့ဒါကိုဖြုတ်မယ်စိတ်ကြိုက်ပြင်မယ်ကဲဒါဆိုရင်ကိုစိတ်ကြပြင်လို့ရတယ်ပေါ့နော်ဒီ drive ကိုရွေးလိုက်တယ်ရွေးပြီးတော့အဲ့မှာဒီဒါကတော့ no paging file နော်အဲ့မှာ customize size ကိုရွေးပြီးရင်ကျွန်တော်တို့ဒီနေရာမှာ initial size ဆိုတဲ့နေရာမှာတခုခုကိုသတ်မှတ်လိုက်ပေါ့နော်ဘယ်လောက်အနည်းဆုံးသုံးမယ်ဥပမာ900နဲ့ဘယ်လောက်ထိသုံးမလဲ 2K ထိသုံးမယ်ဆိုရင်2တူညာ8 2K ထိသုံးမယ်နော်MB ပေါ့နော်2တူညာ8 MB ပြန်ဆက်နော်2K ထိသုံးမယ်ပေါ့နော်အဲ့လိုမျိုးA drive ကိုလည်းဘယ်လောက်ထိသုံးမလဲကျွန်တော်တို့ရယ်customize size 900အနည်းဆုံးသုံးမယ်အဲ့ကနေပြီးတော့အများဆုံး 2K ထိသုံးမယ်2တူညာ8နော် 2K ထိသုံးမယ်ဆက်ရပြီလားဆိုရင်နော် new volume ကိုဘယ်လောက်သုံးမလဲဒီကောင်ကြတော့new volume တွေကိုကြတော့250အနည်းဆုံးသုံးမယ်အများဆုံးက 1K ပဲ1တူညာ4နော်1တူညာ4သုံးမယ်ဆက်နော်နောက်ပြီးတော့ကျွန်တော်မှာညာ 2K ဆိုတော့ဒီမှာဘယ်လောက်ဖြစ်တော့ရလဲဆိုတော့အသုံးပြုနေတာဒီထဲမှာရှိနေတဲ့ file တွေကိုဒီလောက်ထိအလုပ်လုပ်တာပေါ့နော်ဒီထဲမှာဆိုရင် 2K သုံးတယ် E ထဲမှာ 2K သုံးမယ် H ထဲမှာကျတော့ 1K လောက်ပဲသုံးမယ်နောက်ပြီးတော့ဒီ my book my passport book ကိုကျွန်တော်တို့ကဒီကောင်ကို 1K သုံးမယ်
2 5 6 2 5 6ကနေဝင်ကေ1တူညာ1တူညာနဲ့လေးထိသုံးမယ်ဆက်နောက်ပြီးရင် my book m နော်m ကိုလည်းကျွန်တော်တို့က customize site လုပ်မယ်ပြီးရင်အဲ့နေရာမှာ2 5 6နောက်ပြီးတော့1တူညာနဲ့လေးသုံးမယ်ဆက်နော်ပြီးရင်ကျွန်တော်တို့ကဒီ system management ကိုတော့ဒီတိုင်းပဲ256တည်တည်များနေလေးထားလိုက်သူက 1K နဲ့ပေးထားတယ် system နဲ့ automatic ကိုသူပေးထားတာပေါ့နော်အဲ့မှာပြင်နေလဲဆိုရင်ထပ်ပြင်လို့ရတယ်ဒါပေမဲ့မပြင်တော့ပါဘူးဒီမှာ2 1K ဒီမှာ 2K ဆိုတော့အများကြီးအသုံးပြုထားရပေါ့နော် data ဆိုရင်တော့ okay ပေးလိုက်ညောရပြီဆိုရင် okay ပေးမယ် system property dialog box လေးထပ်ကြလာလို့ရှိရင်တဲ့ဒီကောင်လေးကိုစာဖဲကြည့်လိုက်ပါနော် the changes you have made require to restart require you to restart your computer because they can take effect နော်သူတို့အလုပ်လုပ်ဖို့အတွက် restart ရှာပြီးမှတာရင်အသုံးပြုလို့ရမှာပေါ့နော်အဲ့လိုမျိုးပြောထားတယ်ဒါဆိုရင်ဒီနေရာမှာ total paging file size for all device ကဘယ်လောက်အလုပ်လုပ်တော့လဲဆိုတော့ဒီနေရာမှာ 2K လောက်လုံးသွားပြီပေါ့နော်အရင်တော့ဆိုတော့ 1K လောက်ပဲထားတယ်အခုဆိုရင်တော့ 2K အပြည့်အလုံးလုံးသွားပြီ okay ပြီးရင်apply ပြီးရင်ကျွန်တော်တို့ okay နော်ပြီးရင်အဲ့မှာကျွန်တော်တို့ okay ပေးမယ်ကဲဒါဆိုရင် Microsoft Windows မှာကျွန်တော်တို့တခုခုရှင်းပြီးတော့ဆိုတော့ you must restart your computer to apply this changes အဲ့ဒီကိုပြောင်းထားတဲ့အားလေးတွေကိုကျွန်တော်တို့ပုံမှန်အလုပ်လုပ်ဖို့အတွက်ကို restart ရှာပေးရမယ်ဒါ restart ရှာပေးလိုက်ပါနော် okay ဒါဆိုရင်ဒီ virtual memory ကိုညှင်းနေလိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်